ကျွန်တော်မထွက်ပြီးသားစင်လေးတစ်ပုတ်ရှိပါတယ်။စရံလေးဖြောပြပေးချင်ပါတယ်ခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ